ကျွန်တော်အခု folder စောက်တဲ့ပုံစံလေးကိုတစ်ချက်ပြောပြပေးပါမယ် folder ကတော့ file တွေသိမ်းတဲ့အခန်းလေးတွေပေါ့နော်ကျွန်တော်ဒီ desktop ပေါ်မှာစောက်လို့ရတယ်ဒါမှမဟုတ် this PC ရဲ့အောက်မှာ C တို့ D တို့ E တို့ F တို့ရဲ့အောက်မှာလည်း folder စောက်ပြီးမှကျွန်တော် file တွေကိုခွဲပြီးထည့်ထားလို့ရတယ်ဥပမာကိုယ့်ရဲ့နာမည်နဲ့ဖြစ်ဖြစ်ဥပမာတချင်းတို့ဓာတ်ပုံတို့အဲ့လိုမျိုးခွဲထားလို့လည်းရတယ်ကိုယ့်ရဲ့ file တွေကိုကိုယ့်ရဲ့နာမည်နဲ့တက်သိမ်းထားလို့ရတယ်ပေါ့နော် this PC ရဲ့အောက်မှာတော့ folder စောက်လို့မရဘူးဒီ C တို့ D တို့ E တို့ F တို့ဒီအပိုင်းတွေထဲမှာတော့ထည့်လို့ရတယ်အခု desktop ပေါ်မှာစောက်ကြည့်ပါမယ် right click new folder လွတ်တဲ့နေရာမှာ folder တစ်ခုထွက်လာပါမယ်အဲ့မှာနာမည်တစ်ခုရေးမှာပေါ့နော်ပြီးအနားခောက်မယ်တို့နှစ်ချက်နှိပ်ပြီးဖွင့်လို့လည်းရတယ်ဒါမှမဟုတ်ရင်အနားခောက်ပြီးတော့ဖွင့်လို့လည်းရတယ်အခုဒီထဲမှာတော့ folder အသစ်ဆိုတော့ဘာမှမရှိသေးဘူး user ဆိုတဲ့နာမည်နဲ့ folder တစ်ခုစောက်ထားတာပါတကယ်လို့ desktop ပေါ်ကနေ file တွေ folder တွေကူးထည့်ခြင်းနဲ့ဆိုရင် right click copy လုပ်လို့ရတယ်ပြီးကြမှာဒီ desktop မှာရှိတဲ့ folder ထဲမှာ right click paste လုပ်ပြီး copy ကူးလို့ရတယ်ပေါ့နော်ဒါက memory stick တွေဘာတွေထိုးထားတယ်ဆိုရင်လည်းကျွန်တော်တို့ memory card တွေထိုးထားတယ်ဆိုရင်လည်းအဲ့လိုပုံစံနဲ့ကူးယူလို့ရပါတယ်တကယ်လို့ဒီကနေပြီးမှ right click ကတ်လုပ်ပြီးမှရွှေ့ခြင်းနဲ့ဆိုရင်ဒီမှာကတ်လုပ်ပြီးမှဒီမှာကျွန်တော်တို့ paste လုပ်လို့ရတယ်လိုချင်တဲ့နေရာမှာ paste တော့လုပ်ပေါ့နော် right click ကတကယ်လို့ဒီထဲမှာထည့်မယ်ဆိုရင် paste လုပ်ရင်သူကအပြီးရွှေ့တယ်ပေါ့နော်ဒီရဲ့မူရင်းနေရာမှာမကြံခဲ့တော့ဘူးfolder တွေကိုရောက်သွားတာပေါ့နော်တကယ်လို့ပြန်ရွှေ့မယ်ဆိုရင်လည်း right click ကတ်လုပ်ပြီးမှ desktop ပေါ်မှာ right click paste ပြန်လုပ်လို့ရပါတယ်တကယ်လို့ဒီ folder ကိုမလိုချင်တော့ဘူးဖြတ်မယ်ဆိုရင် right click delete နဲ့ဖြတ်လို့ရတယ်ဒါမှမဟုတ် keyboard ကနေ select မှတ်ပြီး keyboard ကနေ delete နဲ့ဖြတ်လို့ရပါတယ်